OK， 明白吗？好。OK， 好。OK， 哇，十二年嘛吧，那不嘛不低嘛吧，咱们就说，哦，半年、一年的，所以就那也比不了，对不对？十二年说一到一台，咱们啊，这说话就说嘞，哦，就比如说当兵在，说话说马比说当哪了，咱们说当说说哦，不嘞说没事吧 ？OK， 好了，那继续的嘛嘞。OK， but I'm not Lucala, the Peter, that pretty do see them as you. I mean, that I meant how to know Google near ain't any year she won't win there, Sierra de Palma, but some guy like me, but no, a little bit seen that I met the operator and you did it throughout the season. Now, I bet you know a team of people through Nijamlu, I met who two purists that you know, I need my key to our Lumipia Masolus of Bro, the Halida Logari by General Thwarted out, a new English Thwarted or a Lutama Solus to two Jobiare, Kabaiga.Pong Jama, no, Emma, Mibame, Dio, Kuyuni would be Tabo, no, my sister, she gave you a thing I never know the Yajobo. I imagine I'm some Kapura sitting at Hamad. Munis are again an oddy. Who does or a queer Mibari, a drug with the pure arm, no, who.We probably like the need solution that means to let you attend a Zambia or Lumune who could have handy big air or not. I'm even the drop of bro, a table will see a needle in your arm or not. Okay. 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 Program, let's not can you ever know? And yet, Lube, Biobia, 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 and not Jaro, Drube can later a session near a long nine losing, cool session a bit. Okay, Louis Yama, no? King and Animal, you want a yoga with you out of you. Okay. Okay, hold it.好吧，好。人家不叫嘞，这咕噜嘎啦做，就那里偏南都来没出事情，不喏。他们路里都是新鲜米嘛，就那不要别的。啊，路就不要路线，就那大马子路呢，就那路的车站没。我们路路跟人大路下来嘎啦，就那路人家姑姑奶奶多嘞，都路呢路，人家多你家不喏，不怕的。ตัวดูดามิวส์เลยตัวเราจะลาบไปดูว่าอุ้มไล่จ่าเลยปะเนาะดีการาพี่เดี๋ยวจะน่าใส่ปูละที่ที่ทว่าแม่ดูเรียจะช่วยเลยยังเจ้าไปเองเนี่ยเองไปมาทว่าได้ดูเลยสิอันนี้อ๋อจะอ่านมาตัวรู้สึกจะมาอ๋องารู้ที่เข้ามาไล่เนี่ยอุ้มจะงารู้มีอาบลูมีอาบเนี่ยว่ามันเลยปะเนาะงารู้อาบมาปิวมีอาบเทียนว่ามันละตัวอันรู้สึกดีพี่จ่าจะช่วยเดี๋ยวจะน่าแบบว่าพี่กูจะน่าหน้าเลยเลยที่ดูการาลิสต์เนี่ยลิจะน่าเองมาตัวนี้สิจะน่าปะเนาะทำให้กูรู้ลิสต์เนี่ยจะเลยยังวันตาเลยจริงว่าละปะยังน้องว่ากูปริ้ดได้อันนี้เนี่ยนี่น้องว่านุ่มยาชินเนี่ยอินเดียบิวรีมาจนเราเนี่ยจี้อะไรเอาปริ้ดได้อาบีอันยังพี่โอราเบรุปริ้ดได้แล้วเขาแต่กูว่ากูได้ยังอาพี่เดียวจะสกัดอยู่ไอ้สกัดเดียวแต่มูรีจนเราเล่าที่มติอ๋อเอ็มบอกรู้ไหมนักท่องกองพี่โอรามีอะไรบอกอันรูปเช่นมีเลยทำให้กูได้แก่นุ่มยาลูกกูลูกได้ขามาที่แก่โอ้ก็ไม่หนีจะจ้องกูว่าจนเราได้เปล่าอาพี่เดียวจะกูก็ได้ตีตรงไงถ้าใครสิ่งที่มาสิ่งที่จะเราโมโหเนาะไอ้สิ่งที่มาจะมีขันซาได้ขามีมาอารมณ์กุมารเนี่ยจะเป็นชาเพดเลยจะรู้สึกกุมารเนี่ยจะอารมณ์นิบายาเลยในแม่เนี่ยด้วยก่อนเนาะพอเรื่องสอไอ้กุมารเนี่ยกูจะมองไม่เห็นสอเพดพอเรื่องสอที่ฮาริยามาจะรู้ว่าขวารีจะเป็นแบบมุ้ยมีวาระบ่รู้สึกว่าหัวหน้าชาวเนี่ยมาจ่ายเนี่ยยาวหนาได้เด็ดเนาะเป็นแม่หนาได้เด็ดแล้วจะรู้สึกว่าจีโลกุโลกดาคนนั้นเนี่ยพี่เราไหมใช่มาสุรุษเนี่ยมีอะไรบ้างโอ้ขันหนึ่งแข่งอะไรได้สิเดี๋ยวมีอะไรบ้างสมมติเนาะสิบใบมาสูรุษเองเองวันนี้กว่ามาเปลี่ยนจริงแต่วันนี้จะพูดด้วยกูแค่แค่เกเรกาลาดีสิเกเรพี่ดังเงี้ยวเนาะเพียงไอ้หนูว่าพามาไม่เชื่อไอ้หนูอ๋อท่าดีเชิงกาลาดคู่เบ้แต่จอลามาเบ้สวยสิงเน่เบ้พ่อว่าวันนี้เกเรทำไมกูจะมาเปลี่ยนสนาจีได้รู้จริงเรื่องคาลิสโลชินชุดหนึ่งตัวอะไรปัสการ์เนี่ยตัวอะไรถ้านานนี่มาตัดสีเปลี่ยนสีเลยฮัลโหลมิวรีสีเกเร
ခါလေးဆိုလို့ရှိရင်အဲရှူတန်ပြန်လဲဘတ်စကားနဲ့ပြန်ခဲ့ရတဲ့ခါလေးရှိတယ်အဲအဆုံးပဲခါလေးဆိုလို့ရှိရင်ဘတ်စကားစီးဖို့တော့မှအခက်အခဲဖြစ်ခိုင်တော့ရှိခဲ့ပူတယ်ဒါအခုချိန်မှာပြန်ဆန်းဩငါအဲ့ဒီအချိန်တွေတော့ငါကောင်းကောင်းကြော်ခဲ့ပါပြီလားဆိုပြီးတော့ဘယ်လိုပြန်ဖြစ်ရတာပေါ့ဟုတ်ကဲ့နော်သူတို့လည်းမိကျင်နေတော့ဝင်တို့ဒါအင်တာဗျူးမှာလည်းတွေ့ရပေါ့နော်ဒါလည်းပြောင်းနေဆိုတော့အဲ့လိုမျိုးဒီမြန်မာကဒီကလေးသူချာလေးချိန်ကြီးပြီးတော့ဂျူခဲ့ရတာနော်ဂျူခဲ့ရတာဖြစ်တဲ့အခါကျတော့ဟိုဘယ်ဟိုဒီလိုမျိုးဒီပြုဆောင်လုပ်ကြတယ်ဒါကိုဝါဒနာတကယ်ပြီးပြီးနှစ်ခုရွေးချယ်တဲ့အခါမှာပေါ့နော်ဘယ်လိုမျိုးသုံးဖြတ်ခဲ့ရလဲပေါ့အဲ့ဒါညီလေးတာတစ်ချက်ပေါ့နော်ဟုတ်ပြန်ပြောပြပေါ့အဲ့ဒါကျွန်တော်ကနှစ်ခုတည်းကကျွန်တော်မှာပြုဆောင်လုပ်မယ်ဆိုစိတ်ကရှိပြီးသားအဲဆရာဝန်လို့ကကျွန်တော်ကအင်တာဗျူးတွေမှာလည်းကျွန်တော်အများဆုံးဖြည့်တယ်ဒါပေမဲ့အခုတည်းကဘာလို့လဲဆိုကျွန်တော်မသိတဲ့ပြဿနာတွေအများကြီးရှိသေးတယ်အဲဒါကအများကြီးမသိရတွေ့အများကြီးရှိသေးတယ်အဲ့တော့အတိပိသားတွေမှာတချို့တွေသိချမသိဘူးအမှ comment တွေဆိုကျွန်တော်အများနဲ့ဖတ်တယ်အဲ့လိုအဖတ်ကောင်းလို့လည်းဦးမျက်စိတလုံးတော်တော်ထိနေတယ်ဒီဘက်မျက်စိလေးထိနေအဲ့တော့ဘာတွေတွေ့ရလဲဆိုလို့ရှင်ဆရာဝန်တယောက်ဆုံးရှုံးနေပေါ့အဲသူမိဘတွေစာရင်နာလိုက်တာလို့အဲ့လိုတချို့တွေဆိုဆဲထားရလဲပါတယ်ပေါ့နော်အဲ့လိုအဆုံးမဲဒါမဲ့ကျွန်တော်တို့ကောင်းအောင်မယ်ပြန်ရှင်းပြတယ်ဘာလို့ဆိုတော့ကျွန်တော်ကတကယ်လို့ဆရာဝန်လောက်တာလုပ်မယ်ဆိုလို့ရှင်ကျွန်တော်ကဒီအသိပညာပေးဘက်ကိုလှုပ်ချင်တာ ਉਹ အဲ့တော့ဟိုများသောအားဖြင့်လူတွေအမြင်မှာဆရာဝန်ဆိုစိတ်ထွက်ကန်ရမယ်စိတ်ကန်ထိုင်ရမယ်အဲ့ဒါလိုပဲပေါ့ဘယ်မှာတာဝန်ကြလဲဒါအချက်ကတည်တဲ့အသိပေါ့နော်ဒါမဲ့တကယ်တမ်းဆရာဝန်တွေမှာကာကွယ်ရေးဘိုင်းနေရှိတယ်တင်ကြားရေးဘိုင်းနေရှိတယ်ကျွန်တော်ကျောင်းထဲမှာပြန်တင်ကြားတဲ့အပိုင်းနေရှိတယ်ကာကွယ်တဲ့အပိုင်းနေရှိတယ်ဒါမဲ့တော်တော်များများအရာကိုဟိုမမြင်ကြဘူးပေါ့နော်ကျွန်တော်ကကာကွယ်ရေးဘက်ကိုသွားကျင်တာအဲ့တော့ကျွန်တော်သာတာမန်ဆရာဝန်တယောက်ဆိုလို့ရှိရင်ကျွန်တော်လူတွေအများကြီးကိုကျွန်တော်ပြောနိုင်မှာမဟုတ်ဘူးအခုလိုအနုပညာလုပ်တဲ့အခါမှာကျွန်တော်လူတွေအများကြီးကိုပြောနိုင်တယ်အခုလိုမီဒီယာနဲ့ကျွန်တော်ထိတွေ့ပြောနိုင်တာဖြစ်တဲ့အတွက်ကျွန်တော်တို့ကဒါအရန်ကောင်းတဲ့နှစ်ခုလုံးအဆင်ပြေနိုင်တဲ့နည်းလမ်းပေါ့နော်ကျွန်တော်လုပ်ချင်တဲ့အနုပညာလေးလုပ်လို့ရတယ်အနုပညာလုပ်နေရင်လည်းကျွန်တော်အသိပညာတွေအများကြီးပေးလို့ရတယ်ဒါကဟိုဆုံးရှုံးသွားတာလည်းမဟုတ်ဘူးပေါ့နော်ဆရာဝန်တယောက်ဆုံးရှုံးသွားတယ်ဆိုတော့ဟိုအိုက်စိတ်လည်းမဖြစ်ဘူးပေါ့နော်အဲ့တော့ကျွန်တော်ဒီလမ်းကိုရွေးချယ်ခဲ့တာပါအဲ့တော့ကျွန်တော်မိဘရေလဲအမေကိုတော့တော်တော်စီးယုံခဲ့ရတာပေါ့နော်ရှေ့ကာလမှာတော့ဆရာဝန်လုပ်စေခြင်းတဲ့အတွက်အမေမျိုးစုံပြောတယ်ဒါပေမဲ့ကျွန်တော်လည်းခေါင်းမမာနဲ့ဒီလမ်းကိုရွေးချယ်ခဲ့တယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့အမေကလက်ခံတော့ပါဟုတ်တယ်ဒီနေ့ကလည်းဒီခုနကဒီမှာပူတာဘယ်လောက်ကြီးဟိုဖားရခြင်းမျိုးရှိခဲ့ပြီလဲနော်ဟိုတော့ဟိုပြုတ်ဆောင်ခဲ့တဲ့စကားတွေပြုတ်ဆောင်မှုတွေနဲ့ပတ်သက်လို့ဆိုရင်အားရတာတော့လူတွေတတိထားမိရတယ်မြန်မြန်မှာကျွန်တော်စာပြီးတတိထားမိကြတယ်ရှေ့မှာဆိုလဲဓမ္မဥလာသပေါ့နော်ကျွန်တော်ပထမဦးဆုံးဓမ္မဥလာသနဲ့ကျွန်တော်ဒီလောကတွေကိုစောင့်ဝင်ခဲ့တယ်အဲ့မှာဆိုလဲပြီးခဲ့တဲ့ Star Wars မှာဒါဇကာရောနော်တေးဥဆောင်နေနေရောဇကာတင်ထဲမှာတော့ရွေးချယ်ခြင်းခံခဲ့ရပေါ့နော်ဒါပထမဦးဆုံးစတဲ့ခြေလမ်းနေပြီးရွှေချူပါခဲ့တယ်အဲ့လိုလေးတွေမှာတော့တက်နိုင်တယ်မျိုးကျွန်တော်လုပ်တယ်ဘယ်လိုမျိုးအားရကျင့်တတ်မှုရှိလဲကျွန်တော်အနေနဲ့ပြောနိုင်တာကတော့နောက်ကကျွန်တော်ဒီဟိုအလုပ်တစ်ခုပေါ့နော်ဒီအနုပညာအလုပ်တစ်ခုလုပ်တော့မယ်ဆိုဘလို့စိတ်ထဲမှာရှိသမျှဟိုကုစားညာနဲ့ရှိသမျှပေါ့နော်ကျွန်တော်အဲ့ဒီအချိန်တုန်းကလုပ်တဲ့ဟာဒီလိုအပ်တာတွေရှိရင်ရှိလိမ့်မယ်ဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်လုပ်တတ်တာအဲ့ဒါအကုန်ပဲအဲ့တော့တခါလေးကျကျွန်တော်တို့ကြံ့ကြာပြီးတော့မှထွက်လာတာတွေရှိတယ်ပေါ့နော်ဥမာပြီးခဲ့တဲ့ဒုံတစ်ပတ်ကိုတော့ဆိုတဲ့ကားလေးထွက်ရိုက်ထားဆိုကျွန်တော်တနှစ်ကျော်လောက်ကြာပြီအဲ့ဒီကြောင့်လေးလဲဒါတိုက်ဆိုင်တော့ပြောရမယ်ဆိုလို့ရှိရင် channel ကကျွန်တော်တို့ကိုနိုင်ဝက်စာဇလန်းနေကျွန်တော်မကြခဏရိုက်တယ်ပေါ့နော်ကျမ်းမာရေးအသိပညာပေးလေးပါတယ်အစုံမဲ့ပါတယ်အမှကျွန်တော်ရဲ့စကားပြောပြတဲ့အခါမှာဒီတရေသစီတွေကြောင်းရိုက်ကြမယ်ဆိုတော့ဖြစ်တော့တပုတ်ရိုက်လိုက်တယ် OK တယ်နိုင်ဝက်ပြီးွားတယ်နောက်တပုတ်ရိုက်တဲ့မှာကျွန်တော်ဇက်တင်တယ်သူဖြစ်ရမှန်းလည်းဖြစ်ရအောင်မယ်အဲ့တော့ရှေ့တပုတ်ကလည်းကျွန်တော်တို့ဘေးအိမ်မှာဖြစ်ခဲ့တဲ့ဟာကိုကျွန်တော်ပြန်ရိုက်တယ်အဲ့ဒီနာမည်နဲ့အတိုင်းပဲပြန်ရိုက်တာပေါ့နော်အဲ့တော့နောက်တစ်ခုကဇက်ကိုတင်လိုက်တဲ့အခါမှာသူတို့သဘောကျတယ်သဘောကျတော့သူတဏှာကြီးစာရိုက်လို့ပြောတယ်ကျွန်တော်နိုင်ဝက်စာဖြစ်လဲကျွန်တော်တကယ်ကရုံးတုံးမှာရတယ်တုံးမယ်ပေါ့နော်အဲ့တော့တနားရိုက်ဆိုโอเคရိုက်ကြမယ်ဆိုပြီးတော့စီစဉ်နဲ့ကျွန်တော်ကဘာဖြစ်သွားလဲဆိုကျွန်တော်လောဘကြီးွားတယ်ရိုက်တနားခွဲရိုက်မယ်ကျွန်တော်အဲ့လိုပေါ့နော်အခု limit လောက်ထားတဲ့ budget ပဲထုတ်ပေးကျွန်တော်ဟိုကိုကားဖြစ်တဲ့အတွက်ကောင်းအောင်ရိုက်မယ်ဆိုပြီးတော့စီစဉ်ရိုက်လိုက်တယ်ရိုက်လိုက်တဲ့အခါမှာအဲ့လိုမမျော်လင့်မဲနဲ့ပေါ့နော်ဒီ shooting manager ကိုလည်းကျွန်တော်ပြောထားတယ်ဟိုဒီကားကိုကျွန်တော်ကောင်းကျင်တယ်အဲ့တော့ကျွန်တော်စင်းနေလာလာမပြနဲ့တော့ရိုက်လိုက်တော့မတ်တာထားလိုက်ဆိုပြီးတော့ကျွန်တော်ပြောလိုက်တယ်ပေါ့နော်ဒီထဲမှာ3-5သိန်းလောက်တော့ငါဆိုက်ရမယ်ထင်တယ်ဆိုပြီးတော့ပြောလိုက်တယ်လောမှာစူတင်လဲပြီးတော့စင်းစာကြီးရောက်လာအဲ့လိုပေါ့ကိုသိန်းကျော်လာလားမသိဘူးပေါ့နော်ဆိုတော့ကားကောင်းမှုအတွက်ကိုပဲကျွန်တော်အဲ့လိုထားလိုက်တာတီချယ်ရူတောင်မှမပြောဘူးတီချယ်တော်မြင့်ခံကဦးစီးပြရိုက်တာဟုတ်ပြောလို့ရှိရင်ဩကိုတပည့်ဆိုက်ရတယ်ဆိုလို့ရှိရင်တော့ဟိုစိတ်မကောင်းဖြစ်နေမှာသူ channel ရလဲတော်လည်းမတောင်းဆို channel ရလဲသူတို့ limit လောက်ထားတဲ့ quality လောက်ပဲသူတို့မျှော်လင့်နေအချိန်ကုန်လဲအဲ့လောက်ပဲပေါ့နော်
ဒါပေမဲ့အဲ့လိုလေးရိုက်လိုက်တဲ့အခါမှာကပူကောင်းသွားတယ်အဲ့တော့နောက်ပိုင်းမှာလည်းကျွန်တော်ဟိုသူတို့မတောင်းဆိုဘဲနဲ့ဒီ subtitle တွေထိုးတယ်အဲ့လိုပေါ့နော်စင်းတွေပူကောင်းအောင် GDD ပူသုံးတယ်ဆော်လီရက်ဂျစ်တွေအဲ့လိုမျိုးပေါ့နော်အဲ့လိုသုံးပြီးရိုက်လိုက်တဲ့အခါမှာကျွန်တော်အခု trailer လေးတင်လိုက်တဲ့အခါမှာလူတွေကအဲရုပ်ရှင်လားပေါ့နော်ဘယ်တော့ပြမှာလဲအဲ့လိုမျိုးလေးဟိုလာလာမန့်ညကျွန်တော်ဟိုအញ្ញံပီတိဖြစ်ရတာပေါ့နော်ကိုရိုက်ထားတဲ့ကားလေးကလူမျိုးလေးသူတို့အတွက်မြင်တယ်ဆိုတော့အဲ့အားလေးလည်းကျွန်တော်ထွက်ဖို့အတွက်ပြင်ဆင်နေတယ်ပြင်ဆင်နေရကြဘယ်လိုဖြစ်သွားလဲဆို channel ပြလိုက်တဲ့အခါမှာသူတို့ကအဲဒါလေးဒီတိုင်းပြလိုက်ရမှာသူတို့နှမျောသွားတယ်အဲ့တော့သူတို့ကအပိုင်းလေးခွဲပြီးမီနီဆီရီးစ်လေးလောက်ကြမလားဆိုကျွန်တော်နိုင်ဝက်ထပ်တိုးဖို့လုပ်တယ်အဲ့ဒီအချိန်မှာအခုကိုဗစ်ဖြစ်သွားတော့ကျွန်တော်တို့ကမတိုးနိုင်တော့ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ပြောထားတယ်ကျွန်တော်ဒီတိုင်းပဲပြပေးပါလို့ဘာလို့ဆိုတော့ဒီတချို့ပရိသတ်တွေဆိုအခုတည်းဒီ profile picture လေး change ပြီးတော့သူတို့မှဝန်းရံနေကြပြီးတော့ဘယ်တော့ပြမှာလဲဆိုရင်ကျွန်တော်အရင်အားနာတယ်သူတို့လေအဲ့တော့ဒီတိုင်းလေးပဲပြပေးပါလို့ကျွန်တော်တောင်းဆိုထားတယ်အဲ့တော့ဒီတိုင်းလေးပဲပြဖို့အစီအစဉ်တော့ရှိပါတယ်အဲ့အားလေးလည်းမကြင်ကြည့်ရမှာပါဟုတ်ကဲ့ channel မီရပါဟုတ်အဓိကတော့လေအဲ့လိုတိုက်တဲ့ကားတွေမှာလို့တော့ကိုယ်တော်တို့အဲ့ဒီသူတင်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်အဲ့လိုမျိုးအခုကိုညုံနဲ့လည်းတရေကပဲဟုတ်တကယ်အဲ့လိုရှိတကယ်လေးဟိုဘယ်လိုပြောမလဲဒီဘဝနဲ့အဲ့လိုမျိုးရှိတဲ့ဥစ္စာတွေဟုတ်ဟုတ်တကယ်လို့နာနာဘဝတော့အဲ့လိုမျိုးတိုးဥစ္စာတွေဆိုတော့ဒါရဟန်းဆိုတဲ့ရဟန်းဘဝမှာသူကသောင်းတဲ့ဥစ္စာတွေပေါ့အဓိကတော့ဈိုက်တဲ့ကောင်ကသူကြတဲ့ပြဿနာကြီးကြုံရဘူးလားပြီးကြတော့ဟိုအဲ့လိုတရေတို့ဘာတွေကိုလေဟိုအချို့ကြောင့်လည်းကြောက်တတ်တယ်အချို့ကြောင့်လည်းအဲ့လိုကြောက်ဘူးအဲ့လိုမရှိတော့ဘူးလားဟိုမကြောက်ဘူးလားကျွန်တော်ကြောက်တယ်ကြောက်တယ်ဒါပေမဲ့အလုပ်လုပ်ရင်ကျွန်တော်မကြောက်တော့ဘူးဘာလို့လဲဆိုတော့ကျွန်တော်အဲ့လိုပေါ့နော်ဒါတိုင်တယ်ထားရပေါ့နော်ကိုကအနှောက်ယှက်မပေးပါနဲ့ဒါကိုလည်းဒါမယူမတီလောက်တာမဟုတ်ပါဘူးပြီးရင်ကျွန်တော်အဲ့ဒီရိုက်တုံးကဆိုရင်ဒီခြွေလာတွေမှာလည်းပါတယ်ပေါ့နော်အဲ့ဒီကျွန်တော်ရိုက်တဲ့နေရာတွေကတကယ်ဟိုပဲအဲ့ရက်နေကန်ရှိတာဟိုနေကန်နဲ့တော့ဥလေးတွေပြောအဲ့နာတွေမသွားနဲ့အန်ဒီယရှိတယ်ဒါပေမဲ့အဲ့နာတွေကိုတကယ်သွားကြည့်လိုက်နေတယ်အဲ့နေရာတွေမှာတကယ်မိုက်တာလေအော်ဒီဘုံကြီးတွေဟိုမိတကြိုတဲ့ဒီမှာလို့တဲ့စင်ဒီအဲ့ဒါတချို့နေရာတွေရွှေအစ်စ်နဲ့လောက်တာလေပေါ့နော်အဲ့လိုလှေကြီးတွေတို့အဲ့အနာတွေကျွန်တော်ရိုက်တယ်အဲ့ဒီကပစ္စည်းတွေယူတယ်တချို့အဲ့ဆိုခွဲပြစ်တယ်အဲ့လိုမျိုးစုံတွေဒါပေမဲ့ကိုကကျူတော့တောင်းပန်ထားတယ်ဒါကျွန်တော်တို့ကအယူတည်ပေးတာအယူတည်ပေးပါတယ်ပေါ့နော်ဒါနှောက်ဆက်တာလည်းမဟုတ်ပါဘူးစော်ကားလည်းမဟုတ်ပါဘူးဆိုအဲ့လိုတွေပြောပြီးရိုက်တာဖြစ်တဲ့အတွက်အဲ့လိုအနှောက်ဆက်တော့မရှိခဲ့ဘူးအဲ့လိုထူးထူးခြားခြားဂျုံနာမျိုးလည်းထူးထူးမရှိဘူးဟုတ်အစင်တော့ရိုက်ကွေးတောက်လျှောက်တော့အစင်ပြည်တယ်ဟုတ်ညီပါလိုက်ပါအဲ့လိုငွေတော့ပဲဖြစ်အဲ့လိုမျိုးလေတခါကြုံမှုတယ်အဲ့ဒါတော့အိမ်ကခွေးလေးအဲ့လိုစုံးတာပေါ့နော်တိကြတယ်ဘာလို့လဲဆိုတော့ကျွန်တော်အဲ့ခွေးလေးကကျွန်တော်တားချက်တာအဲ့လိုနည်းနည်းမိုးလင်းလာပြီဆိုရင်ကျွန်တော်လာလာနှိုးတယ်နှိုးရင်ကျွန်တော်သူ့ကြောပူးပြီးတော့အဲ့လိုအိမ်ရောက်ထပ်ကိုဆင်းတာပေါ့အဲ့ခွေးလေးကကားတိုက်စိုက်ကဲတိုက်ခံရတာအဲ့ဟိုဘက်အိမ်ကိုသွားဟိုဘက်အိမ်ကနေအဲ့လိုခြောက်ထုတ်လိုက်တော့သူကကြောက်ပြီးတော့လမ်းကိုဖြတ်ကူမှာသူ့စိုက်ကဲတိုက်ပေါ့အဲ့လိုမျိုးလုံးအမျိုးဘာဖြစ်ပြီးတော့လေကျွန်တော်သူ့စီကန်ကတော့ပြတယ်အဲ့ချိန်မှာဆုံးသွားတယ်ညာဘက်လောက်ကျဆုံးသွားပါဘောနော်အဲ့ခွေးလေးမှာကျွန်တော်ခြူလေးတက်ပေးထားပါဘောနော်အဲ့ဒီကအဲ့ခွေးလေးဆုံးပြီးတော့တရက်ချားလောက်မှာကျွန်တော်အဲ့လမ်းကြားလေးတော့သူ့နဲ့ကြောင်းနေကြလမ်းကြားလေးတော့အဲ့လမ်းကြားလေးတော်တော်မောင်းတယ်အဲ့လမ်းကြားကသူဖြတ်သွားတဲ့အချိန်မှာနောက်ကနေမြင်လိုက်ရတယ်သူ့ကိုဘောနော်နောက်ကမြင်လိုက်ခြူလေးလည်းပါတယ်ပြတော့ဟိုတခြားလမ်းမေးခွေးနဲ့မားစရာပုံစံမျိုးလည်းမဟုတ်ဘူးဘောနော်နောက်ကမြင်လိုက်အဲ့ဒီထင်မှာပျောက်သွားတယ်အဲ့လိုတခြားခွေးတွေလည်းမရှိဘူးအဲ့နန်းကြာလေအဲ့အဲ့ဒါလေးတော့ဂျုံပူတယ်ဘွားမှာအဲ့လောက်ပဲဘာလို့မျိုးတခြားစိတ်ဆွဲပြီးအိမ်မက်မက်တာမျိုးတွေပါတော့ရှိတယ်အာနောက်ထူကြတာတခုဆိုလို့အဲ့လိုမျိုးလေးကျွန်တော်တခုခုဆိုလို့ကျအိမ်မက်လေးတွေအဲ့လိုမက်တွေရှိတယ်အဲ့လိုအိမ်မက်တခုတခုဖြစ်တော့မယ်ဆိုတော့အိမ်မက်မက်တာဥမာလက်မှာဆိုလို့ကျွန်တော်ခိုင်းမိရယ်ခုနှစ်ချက်ချုပ်ရတယ်အဲ့နေ့မတိုင်ခင်ကဆိုကျွန်တော်ဗာမက်လဲဆိုတော့အဲ့လိုငွေတွေတို့ခွေးတွေတို့အဲ့လိုကျွန်တော်ကြိုက်တယ်အဲ့လိုမက်တယ်အဲ့ကျွန်တော်ကိုအပြင်မှာကိုကိုရိုင်းခွေးမွေးရလူဖြစ်တဲ့တော့ခွေးမကြောက်ဘူးခွေးတွေကလည်းခွေးမွေးရလူဆိုသိတယ်သူတို့အန်ဒီယာမပြူဘောနော်အိမ်မက်ထက်မှာခွေးတွေကိုကိုအရင်ကြိုက်နေလို့ဆိုကျွန်တော်အိမ်မက်မှန်းသိတယ်အဲ့လိုပေါ့နိုးလာရလဲဒီလက်မှာအဲ့လိုအနီးဆက်လေးနှစ်ဆက်ပေါ့နော်အဲ့လိုလေခွေးကြိုက်တဲ့အတန်းအရာလူမျိုးလေးဖြစ်တယ်အဲ့နေ့ပဲညပဲတိုက်ရဆန်လက်ခုနှစ်ချက်ချုပ်လိုက်အဲကျမ်းမိုက်ပရိုဂရမ်လေးဆိုကျွန်တော်စနေပေါ့နော် Winner Channel ဆိုပြီးတော့အဲ့မှာ COVID အကြောင်းတော့ကျွန်တော်အိမ်ရလိုက်ပြင်လိုက်တယ်အာဒီနေ့ဆိုလဲအဲ့ဒါလေးဆက်ရိုက်သွားမယ်ပေါ့နော်ဆက်ရိုက်ပြီးတော့ကျွန်တော်အဲ့ဒါတော့ကျမ်းမိုင်နဲ့ဆိုင်တာလေးအများသောဖြစ်ပါမယ်ဒါပေမဲ့အိတ်ကန်နာမှာပဲတခြားအစီအစဉ်လေးပေါ့နော်ကျမ်းမိုင်ပဲတည်တာမဟုတ်ဘူးကျွန်တော် channel ဖြစ်တဲ့အတွက်အဆုံပါမယ်ဒါပေမဲ့အများသောဖြစ်တော့ကျမ်းမိုင်ပါမယ်ချာ entertainment လေးတွေလို့လေးပါမယ်ပေါ့နော်အဲ့လိုရင်တွင်ရင်ဖွင့်တဲ့ခန္ဓာလေးတွေလို့အဲ့လိုစဉ်းစားထားလေးရှိရဲအဲ့လိုအချိန်ပေးနိုင်တဲ့ပုံမူတည်ပြီးတော့အဲ့လိုတွေဆက်လုပ်သွားမယ်
ပြန်တော့တစ်ခုရှိသေးတယ်အဲ့ဒါလေးကျွန်တော်မပြောပြချင်သေးဘူးပရိသတ် surprise ပေါ့နော်အဲ့ဒါလေးအဆီဇင်လေးကျွန်တော်ကြိတ်ပြီးကြံစီနေပါတယ်လို့အဲ့ဒါလေးကကြာပြီအဲ့ဒါလေးကျွန်တော်ထူးခြားခြားလေးပေါ့နော်မပြောပြတော့ဘူးအဲ့ဒါလေးဟိုကိုလုတ်ပြီးပြီဆိုတော့မှ ready လောက်ဖြစ်ပြီဆိုတော့မှကျွန်တော်အသိပေးမယ်အဲ့ဒါလေးတစ်ခုရှိတယ်ဟုတ်ဟုတ်နောက်တော့ဒီကနေ့ကျွန်တော်ပြောမှာပဲဒီကနေ့ကျွန်တော်ပြောရင်ဒီ device ကတော့ enhance တိုင်းလေးပေါ့လေတခုကလေးကိုဟိုဘာလဲကိုဟန်သာမွေးနည်းငယ်တော့လည်းသိနေတော့လေဒီလိုက်တာဟုတ်ဇာငွေတော့ခင်ဗျာခင်ဗျာဟုတ်အဲ့ဒါလည်းသူ့လည်းပရင်တာလည်းပြောကြတယ်အဲ့လိုမျိုးဟုတ်တယ်လာလာပြီးတော့အဲ့လိုပွဲတွေပါဆိုအာကိုဟန်ညီလာတာပေါ့ဘူးကိုထူးခြားညီဆိုဟုတ်လို့လားပေါ့အဲ့လိုကိုဟန်ညီလာဆိုသူတို့ဟုတ်တယ်လို့ပြောရင်ဒါတေချာတော့သူတို့ဆက်ယုံမှာပေါ့နော်အစုံမှုအပြင်မှာလည်းမစုံဘူးဒါပေမဲ့ကျွန်တော်မန်နေသားဆိုလို့ငင်းနေစက်တည်းကြိုက်တာပေါ့နော်ဟုတ်ကဲ့အဲ့တော့ကျွန်တော်ခုနကပြောတဲ့ကျွန်တော်ကြံစီနေဆိုတာလည်းအဲ့အမျိုးနဲ့ဆက်နွယ်တယ်အကူကလုံးဝအချားမြင်ရတယ်လားမသိဘူးကွန်မန့်နေမှာဟုတ်တယ်ဟုတ်တယ်ဟိုငယ်ငယ်မှာတော့မဝင်းတပြေဆုံးသူဟုတ်တယ်ဟုတ်တယ်ဟုတ်ဟုတ်ဟုတ်တယ်ဟုတ်အဓိကတော့အဲ့လိုဒါတွေရလဲပြီးဒီဟိုဘယ်လိုလဲသတ်သိနေလို့ဘာလို့ဆိုလဲဒါမြန်မာဖြစ်တဲ့ခါကျတော့ဟုတ်စိတ်မသာကြတာပေါ့လीဟုတ်ကဲ့ဟုတ်ဘောရတယ်ဘောကားတာဘာလို့လဲအဲ့လိုမျိုးပြိမ့်မလားဟာဘာပြောမလဲကောင်းငငယ်တဲ့အဲ့လိုမပို့ပင်အရန်ကြည်ကြတာကျွန်တော်အဲ့လိုမပို့ပင်အတနေကိုကြည်ကြရောအဲ့လိုမျိုးမနဲ့ဆိုကလေးဆိုအိပ်ပျော်ပျော်သွားလေအိပ်ပျော်သွားမနူလိုင်းမပို့ဆိုအကြည်ကြရတဲ့မနဲ့လုံးအဲ့လိုမျိုးကျွန်တော်မန်လေးမှာနေတာဖြစ်တဲ့ပွဲတွေအရန်ပေါ်တယ်လေလိုကာလာဆိုတောက်လျှောက်ရှိဆယ်လာမဲတက်လာမဲဆိုအဲ့လိုတောက်လျှောက်အဖေရဲ့အမေရဲ့တခါလေဆိုအဖိုးပေါ့အလန်းထိတ်လောက်ဆိုအဖိုးလိုက်ပို့တယ်အဲ့လိုညားပါစောင့်ရတယ်လူမနဲ့မနေနဲ့အဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးလေးရှိရဲအာမန်နီမှာဆိုလဲအဲ့လိုဒီနေ့မနေ့လိုက်ပို့နောက်နည်းနည်းလေးကိုယ့်ကိုသွားတက်တဲ့ရွယ်တော်ကိုယ့်ကိုသွားရတယ်အဲ့လိုပွဲအငိမ့်နေအရန်ကြိုက်တယ်ပြီးတော့တုပ်တူတက်တဲ့အခါမှာဆိုလို့ကျွန်တော်အငိမ့်နေပြဇက်တွေကတယ်ကိုယ့်ကိုရေးတယ်အတန်းကြီးလေးလိုက်ကတယ်အတန်းငယ်လေးလိုက်ကတယ်အဲ့လိုပြဇက်လိုက်ကတယ်အငိမ့်လည်းကတယ်လူရှင်တော်လောက်တာပေါ့ဟုတ်အေးအေးဟိုဟာကြီးတော့ရှိရတယ်ဒီကအေးကိုရှိရတယ်ရှင်ခက်ကမင်းသားကြီးတွေတူတူကြိုက်ကျွန်တော်အဲ့လိုအဲဘယ်လိုပြောမလဲအငိမ့်နေကြည့်တာများတယ်အငိမ့်နေအဲ့လိုဒီစင်တော်တွေသဘောကျတယ်ကျွန်တော်ပြင်းနန်းဝင်နန်းသားရဲ့နဲ့အဲ့လိုပြဿနာကြီးအဲ့လိုမျိုးနန်းရဲအဲ့လိုမျိုးတွေကျွန်တော်သဘောကျတယ်အငိမ့်နေကျွန်တော်ကြည့်ရင်အဲ့လိုမျိုးဦးစားပေးကြည့်ရပါတော့ဒီအကောက်ရောဝါသနာရောပါဒါပေမဲ့အတင်ထားတော့မတင်ပြစ်သေးဘူးပေါ့နော်လောလောဆယ်တင် plan တော့ကြည့်ရယ်အမေကမှအင်းနဲ့တင်လို့လားဟုတ်တယ်လေတင်လို့ပါဘယ်လိုလဲအဲ့လိုမျိုးကျွန်တော်အရန်သဘောကျတယ်အဲ့လိုတော့အစီအစဉ်ရှိရယ်ပေါ့နော်ဟုတ်ပါဒါကဒီကောင်ကတော့ကျွန်တော်ပြောတဲ့အဲ့ဒီဥစားလေးရယ်ဒါစံတဲ့အကမ်းလေးပေါ့လေဟုတ်ဟုတ်တခုခုလာဖို့ရှိပါတယ်အဲကျွန်တော်မှန်းထားတော့ဒီလာကုံတော့တော်တော်မှန်းထားတယ်ပေါ့နော်ဒီလာကုံတော့တခုလာပါလိမ့်မယ်ဘာအစီအစဉ်လေးရှိသေးလဲဆိုလို့ချင်းအနီကော်နီရဲ့တချင်ပေါ့နော်အဲ့ဒါကိုကျွန်တော်တကယ်ချင်းပြဖို့မော်နဲ့အနီကော်နီနဲ့ပြန်ဆိုမယ်အဲ့အဲ့တချင်းကို music video ရိုက်ပေးရမယ်အဲ့ music video မှာလည်းအာရှေ့တုန်းကကျွန်တော်ရိုက်ခဲ့တဲ့ပုံစံနဲ့မလုံးဝမတူဘူးပေါ့နော်ရှေ့တုန်းကကျွန်တော်တို့ကဇလန်းကိုဦးစားပေးခဲ့ကြတယ်ဇလန်းကိုဦးစားပေးတာများတယ်ဒီမှာကတော့ကျွန်တော်တို့ဒီလိုကာလာလေးလည်းဖြစ်တယ်ပြီးတော့ဒီတချင်းကိုစပြီးနားထောင်ကြတဲ့ကကျွန်တော်တို့ရိုင်းမဲ့ပုံစံအခုလိုပုံစံဆိုတော့ကျွန်တော်စပြီးစဉ်းစားခဲ့တာပေါ့နော်အဲစတူဒီယိုမှာပဲတကယ်ကိုစက်တင်အင်အားကောင်းကောင်းနဲ့အဲ့လိုလေးပေါ့နော်ဒါလည်းပြည်သက်တွေအတွက်ဟိုကြည့်နေကြပုံစံမဟုတ်ဘဲနဲ့ဟိုထူးခြားတဲ့ music video လေးတစ်ခုဖြစ်မယ်လို့ထင်ပါတယ်ဟုတ်ကဲ့အားလေးရပ်ဖို့ရစီစဉ်ရှိပါတယ်